ပြောပြချင်တာကွာအရာရာတိုင်းမှာ dead size ဆိုတာတော့ရှိရကွာဆိုတော့ဘယ်လိုလဲဆိုတော့ဒီအခုကျင်းတော်တတ်ထားတဲ့ brace ပေါ့နော် brace ကိုကျွန်တော်ကတငယ်ချင်းတွေကိုအာသွားသိမ့်မလားတငယ်ချင်းတွေကျွန်တော်တတ်ဖို့ပြောပြောမြူးဆိုရယ်ဗျာမြူးဖယ်ပြီးလို့ရှိရင်အာတို့ကမေးရနာလားဆိုတော့မနာဘူးနာလို့ရှိရင်လည်းနှစ်ပတ်လောက်ပဲအလွန်ဆုံးနှစ်ပတ်ပဲပေါ့နော်တစ်ပတ်လောက်ကတော့နည်းနည်းစားတော့အခက်ခဲဖြစ်တယ်ဆိုပြီးမှအဲ့လိုမျိုးကျွန်တော်ပြောပြတာပေါ့နော်အဲ့ချိန်မှာတို့ကလည်းကျွန်တော်ပြောပြတာယုံကြည်ပြီးတော့မှ brace ကိုတတ်လိုက်ကြတယ်အဲ့ချိန်မှာဘာဖြစ်လာလဲဆိုတော့သူကသွားကစီထားတဲ့ခါကျတော့အစားစားခတ်တဲ့အလိုပေါ့နော်ခတ်တဲ့အပြင်မှာကျွန်တော်ဒီတဖုံးနေမှာဆိုရင်တိပါတယ် brace ဟာတဖုံးနေပေါက်ပြီးတဖုံးနေနာတာမျိုးလို့ပြန်သွားနှစ်ခုတို့ထိလို့မရအောင်ပေါ့နော်ဟိုထိလိုက်လို့ရှိရင်စက္ကနဲနာရမျိုးလို့ရှိတဲ့ခါကြတော့ brace ဟာတကယ်ချင်းညာကျွန်တော်လာပြီမှာနင်ပြောတော့မနာဘူးဆိုဘာဖြစ်လို့ငါတို့ကနင်ကအဲတို့လိန်ပြောရလဲပေါ့အဲ့ပြောမဟုတ်ဘူးငါတကယ်တမ်းတော့နင်တို့အကုန်ပြပြလို့မရဘူးလीလို့ဘာဖြစ်လို့ဆိုအဲ့အမှကျွန်တော်လှုပ်မှာပေါ့နော်ဒါကတော့ brace တက်ခြင်းရဲ့နောက်ကွာဓာတ်ဆိုင်ပြီပဲဓာတ်ဆိုင်ကတော့ငါပြပြလို့မရဘူးလीလို့ဆိုတော့အာတကယ်ချင်းညာရဲ့ why me all ba be တမတာတော့ခံရတာပေါ့နော်